ပကိုးတိုင်းဒေသကြီးတရားဝင်ခရိုင်မင်းလှမြို့နယ်မှာကိုဗစ်-19ရောဂါဖြစ်ပွားသူအလုံးဇန်နဝါရီလ၂၅ရက်ကစေယုံကနေစင်သွားပြီဖြစ်ပြီးကိုဗစ်-19ကြောင့်သေဆုံးလူနာ၁၀၀မှမရှိဘူးလို့မင်းလှမြို့နယ်ကျန်းမာရေးဦးစီးဌာနကနေသိရပါတယ်။ပြည်သူတွေအနေနဲ့လည်းမပေါ်ဆကြပဲကိုဗစ်ရောဂါပိုးကူးစက်မခံရအောင်မတ်စ်တပ်ဖို့လက်ဆေးဖို့မလိုအပ်ဖက်အပြင်မထွက်ဖို့နဲ့ခက်ခွာကွာပြောဆို
yoga po twe shi kae da ba january 25 ye nyat nei bai thi covid tpyu luna su su paw 248 u shi ba de a di the ma data rin ku sat mu 11 u paw win bi a mya su ha yang gung myan ni phit ja ba de shin